ကျွန်တော်ခတ်မှာပါနော်အခုကျွန်တော်ပွဲပြီးဆက်ခတ်ပါမှာဆက်ပွဲရှိပါတယ်ကိုကျွန်တော်ဖုန်းလေးတမျိုးတမီလေးပြောင်းထားပါတယ်ဗျာနော်အဆင်ပြေလားမသိဘူးဗျအဆင်ပြေဆိုရင်ဝမ်းသာပါတယ်ညမင်းတို့ပွဲမစသေးဘူးလားကဲဟုတ်တယ်ကိုကြီးကျွန်တော်လည်းကင်မရာဖုန်တုတ်ထားတယ်အခြေပွဲကြည့်ကျင်ပါဆိုတော့ပတ်ချုံရင်ဝန်တာရှင်ဗျာအခြေပွဲလာပြီဗျကဲဘယ်စားပါဗျာဝါဘာတမရည်1 lap 1 lap ဗျာငချေတို့မစရရဗျ1 lap ပါရင်းနမီခေါ်ပြီးပါတဲ့ကိုစမိုင်းကိုစမိုင်းရေချင်းဝဲလာအားပေးပါနော်လောက်ဝမ်းပါမလောက်ဝမ်းပါဗျ60တောင်းမရဘူးဘယ်ကရတာဟုတ်ကဲ့300မရတော့ကိုမျိုးရေဟိုငဂျေရိုဘက်ကဆိုရမယ်ဗျ300ဘက်ကမရတော့ဘူးဟုတ်ကဲ့ကိုယ်ဘူးမပါဘူးဗျလောက်ဝမ်းပါလောက်ဝမ်းโอ้တင်းရစပင်းတလောင်းပေါ့တယ်ဗျအချစ်ရှိသူ206အမင်္ဂလာပါနော်ကျွန်တော်ပြေကြည့်ယူပြရတဲ့တကယ်ဝမ်းသာပါတယ်ကြည့်ရအဆင်ပြေလားမသိပါနော်အရင်ကတော့အဆင်မပြေဘူးဗျဟုတ်ပါတယ်ကျွန်တော်ဝါနေလို့အခုအဆင်ပြေအောင်လေးပြန်လှုပ်ထားပြပါတယ်နော် 1 over 1 over ဗျ 1 over အဲ့တော့မတ်ထက်တက်ပြီဗျ2-1ပါ2-1ပါဗျ 1-2 ပါ 1-2 ပါဗျဒုတိယငါပိုင်ပေါ့နော်ငါကျဲရလဲကွင်းနေရောင်ပွဲကိုဖြစ်တယ်လို့ဆက်ခတ်တတ်တဲ့2-2ပါဂျူသားပါအဲ2-1ပါဗျာကျွန်တော်ကင်မရာဖုန်တုတ်ပေးဦးမယ်ကော်နော်ဝါးတယ်ကောင်းတယ်ညီဟုတ်ကဲ့ပါကိုကြီးကျေးဇူးတင်ပါတယ်1-2ပါအမခတ်တာလဲဆိုကိုတောင်းကူမှာပါနော်ကိုကြည်လိုက်လာမကြည့်ပဲကျွန်တော်ဖုန်တော့တုတ်ပေးရတာ1-2ပါ321မင်္ဂလာပါနော်တိတ်တော့ချက်တလုံးပေါက်တယ်ဗျာကောင်းပါတယ်စားပြီးဂျားရှိတယ်တူရောပါမှတ်တူလိုက်ဗျာတူအော်ဗျာတိတ်တော့ဂျားရှိတယ်စားပြီးနှလုံးထပ်ပေါက်ပြီဗျာကောင်းပါတယ်စားပြီးဗျာ3-2ပါ3-2ပါဗျာအမြင်နေပြီးတာဗျာဂျားလည်းကောင်းပါတယ်ဂျီပွဲရေကြတော့ကျွန်တော်ပြေးရယ်ပတ်ကျော်ရှင်ဝါကျန်တာပတ်ကျော်ရှင်ကဘာတောင်ကူဆိုတဲ့ပြေးရယ်ရှိပါနော်ကိုကြီးအစဉ်ပြေးတဲ့ပြမှာကြည့်လို့ရပါတယ်3-2ပါတိုင်းတော့ချုပ်ထပ်ပေါက်တယ်ဗျာ4-2ပါ4-2ပါဗျာဟုတ်တယ်ပြေးအော်ပါဆက်လေ4-2ပါမှ4-2ပါဗျာ2ပါ5-2ပါ5-2ပါဗျာအခြေအမှတ်တွေအပေးချက်နေတာတိုင်းတော့မှတ်ထပ်တယ်ဗျာဟုတ်တယ2-5 ပါဗျကြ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 ဦးလေးရှိရေကျွန်တော်ကပ်ရှင်ရေးရတယ်ဗျာဘယ်လိုလဲဟိုဘက်ကငကြဲမဲလေးပါဒီဘက်က300ခွေးတို့ပါ5-2ပါဗျာမှ5-2ပါဗျ5-2တိတ်တော့မတ်ထက်တက်ပြန်ပြီဗျာ6-2ပါမတ်6-2ပါဗျာ6-2 ပါမတ်2-6ပါဗျာကျွန်တော်အပေလေးကိုချစ်ရှုပြီးတဲ့အတွက်2-6ပါဒါဝမ်းသာစရာပါပဲကျွန်တော်ပေးလို့လိုက်ချင်းလေးလောက်ထားပေးပါဒီပွဲကြီးကြတော့တခြားဝါသနာရှင်များလည်းကြီးရှုအောင်လို့ပါတန်းတော့ရတယ်ငကြေးပြန်ဝင်လာပြီဗျတူးစစ်ပါဗျကောင်းပါကွာငကြေးစားလုံးထပ်ပေါက်တယ်ဗျ4-6ပါ4-6ပါဗျငပိုင်လာပါတယ်ဗျငပိုင်ရှိပါနော်
4 18 4 18 ဗျာမေရိုမထက်တယ်လို့ညီက5 10ပါ5 10ပါဗျငပိုင်လာပါတယ်ဗျနော်ငပိုင်ရှိပါတယ်ဟာကဝေးရဗျငကျဲစားတယ်ကောင်းပါတယ်နိုင်ပြီးလေးကပ်ပြီးတော့10 5 10 5ပါဗျ10 5ပါရိုးလာလူရေတော့နေကြတာအဲမင်းတို့နေရာကဘယ်သူလစ်လဲမဲလေငကျဲမင်းတို့နေရာကဘယ်သူလစ်ထားမှာလဲဟိုဘက်ကနေရာလုံးဖိုက်တာဗျနော်နေရာလုံးဖိုက်တာမှာဘယ်ကောင်ထောင်းထောင်းမသိပါဘူးနေရာလုံးရုပ်ကလည်းဆိုးအတန်းလည်းဆိုးတယ်ဗျမှ5 10ပါဗျကိုတင်ကိုကျော်ဝဲလာပါမှာကိုကြီးနော်5 10ပါမှ1 more ဗျ5 10ပါလာပြီမယ်လေ10 5ပါမှ10 5ပါဗျ5 10ပါ5 10ပါဗျဟုတ်ပါတယ်ငကြဲဖိုက်တာချင်းကောင်းအောင်ပါပဲနော်10 5ပါကောင်းပါမှ10 5ပါဗျကျောင်းသူတက်နေ393မင်္ဂလာပါเนาะဟဲ့ဘယ်ရောက်ရကံလို့လဲဆိုဘယ်ရောဘယ်ရောက်ဘယ်ရောက်မဟုတ်ဘူးမြန်မာလူပြည့်ပြီ5 10ပါ5 10ပါဗျဟဲ့ဘယ်ပြည့်ကြီးချပါဘယ်ပါဟဲ့ဘယ်ပြည့်ကြီးချပါယူဘယ်ပြည့်ကြီးစစ်ဖိုက်ပါကျွန်တော်ကစားမှာပါเนาะကျွန်တော်တဲဝဲတော့မရှိပါကျွန်တော်ဆက်ဝဲကစားပါမှာမယ်ကောင်းပါပြီ5 10ပါမ5 10ပါဗျာနော်5 10ပါအာကြီးစုသူ4ရက်လျှောက်မင်္ဂလာပါဗျာကောင်းပါတယ်တိတ်တော့ကြီးရအစီအမံလားမသိဘူးနော်အကိုကြီးကျွန်တော်တစ်ချက်တော့ပြန်ပြောပြပါကျွန်တော်မနေ့ကဝါးနေလို့ပြဟုတ်ပါ10 5ပါ10 5ပါဗျာနေ့တိုင်းခတ်လာဆိုတော့တောင်ကုန်မှာဘွဲတွေရှိပါတယ်နော်တင်းစုံမှတ်တက်ပြီဗျ7 5ပါမှ7 5ပါဗျအပိုင်ဘွဲဒီနေ့ရှိလားဆိုတော့စကောမရဘူးလားဆိုတော့ပိုင်ဘွဲဒီနေ့အဲဘွဲရတော့တဲဘွဲတော့မရှိပါဘူးနော်ကိုကြီးဆက်ခတ်ပါလိမ့်မယ်ဟုတ်ပါအဲ့ရတော့မလာဘူးကွာစမတ်နှစ်ယောက်တွေလစ်နဲ့မဟုတ်ဘူးဟုတ်ကဲ့ပါလားကိုကြီးဝမ်းတာပါနော် 7 5ပါဟုတ်ပါတယ်အကိုကျွန်တော်စကားပြောရင်မြန်တယ်ဗျတောင်ကိုပဲနားလဲဆိုတောင်ကိုဝဲတော့ပါဟုတ်ကဲ့ပါမင်္ဂလာပါကိုနော်လက်ကြည့်ရတာအဆင်မပြေပါဘူးဘာဖြစ်လို့လဲအင်းတို့6လုံးပေါက်တယ်ဗျ။အင်းတို့စပယ်တလုံးပေါက်တယ်ဗျ။85ပါ။အစီမပြေဘူးဆိုတဲ့ညီကူများပြန်ထွက်ပြီးပြန်ကြည့်လိုက်ပါနော်ကို58ပါ။မ58ပါဗျ။ဟုတ်ပါတယ်တင်းတို့ကောင်းပါတယ်မနော်အစဲထောက်ကောဖိုက်တာရော။တင်းတို့မင်းသားကအပြီးပြန်လာမဟုတ်ပါဘူးဗျ။ဒီလိုခဏတစ်ဖြုတ်ပါ85ပါ85ပါဗျ85ပါ85ပါဟေးဆာပြဝေးပါလေ5 8ပါဗျ85ပါไอ้ไฟบาเปียฮะไอ้บาฮะไฟไอ้บาเปียมาไฟไอ้บาเปียเย
8-5 ပါဗျ8-5ပါဗျဟုတ်ပါတယ်မဲလေးနဲ့ငချင်းနဲ့ကုတင်ကိုပါဗျ5-8ပါဗျ8-5ပါဟုတ်ကဲ့ပါကိုကြီးနော်ကျေးဇူးပါဝဲတော့မှာပါနော်ကိုတောင်မျိုးတယ်မှာမဟုတ်ပါဘူးဖိုက်ပါကိုတင်ကိုကိုတင်ကိုနေရောက်ဗျမဲလေးငကျဲဟုတ်ကဲ့တိန်းစော်ခွေးတီတို့ဗျနော်ဖိုက်8ပါဗျ8-5ဗျ8-5ကိုကြီးမြင်လာလေကိုကြီးမြင်လာပြီလိုက်8-5ဗျတယ်လာတက်နေလားမင်းပါလေလို့မင်းလိုက်စမ်းညင်းလေမင်းပါလေလို့မင်းလိုက်ရောแต่อตายตูอ่ะแม้อ่ะตูเป็นแม้ยิงชิงกว่านี่เลยเปล่า18ป่ะ18ป่ะเปียดิบ่มาฮะโหบ่มาฮะงาบอกไป18ป่ะ18ป่ะเปียอ๋อนี่แหละเต็งตัวตัดสินฮอดเลย18ป่ะเปีย18ป่ะ18ป่ะဟုတ်ပါတယ်နော်ငကြဲနဲ့အခုကသူကဖြစ်တယ်လို့တွဲဆော့ပါဗျဒုတိယဆရာလေးပါပဲနော်ငကြဲရလဲကွင်းနဲ့ရောင်ပွဲကိုဖြစ်တယ်လို့ဆက်ခတ်တဲ့ဖိုက်တာတယောက်ပါဟုတ်ပါတယ်တိတ်ဆော့လေအကြဲဘရွန်ပိတ်ပြီးအကုန်တက်လို့ရခွန့်အကုန်8-10ပါ8-10ပါဗျ9-10ပါဗျတိတ်တော့မတ်တက်ပါဗျ9ကျွန်တော်ခတ်မှာပါလေကိုเนาะကျွန်တော်ပြင်ပွဲဆက်ခတ်ပါဦးဆက်လိုက်ဆက်လို့လိုက်ဆက်လိုက်ဆက်လို့လိုက်ဆက်လိုက်10 9ပါဗျခေါ်ရလေကြီးလေရှေ့ပြောင်းကြီးလေရှေ့ပြောင်းကြီးလေရှေ့ပြောင်းရ10-9ပါဗျ9-10ပါမဲလေတိလာမဲလေဝင်ပါ တိတ်တော့မထက်တက်ပြီကလက်10ပါမလက်10ပါဗျဟောကျွန်တော်ပြီးရင်ပွဲဆက်ပွဲခတ်ပါမယ်နော်တဲပွဲတော့မရှိပါဘူးဝေးပါလေတိန်းတော်မထက်တက်ပြီက18ပါစစ်သူခန့်ရေမနောက်ပါတော့နော်တင်ရချင်းရေ18ပါ18ပါဗျတိုင်းတော့ကနေဝေးရောကောင်းပါလေဗျာတိန်းတော်ချုပ်ဖြတ်တိန်းတော်စားပြီးတလုံးပေါက်တယ်ဗျာကောင်းပါလေလို့အညီလေးစားပြီးတော့ဒီဘက်သူကျနေစနေဝေးနေလို့ပါသူလည်းဟုတ်တယ်အခုမှချင်းပြတ်ခတ်တာဆိုကောင်းတယ်ကောင်းတယ်ငါကြီးစီးလာမပိုင်ပွဲမချိဘူးလေအထွန်းရေ2-10ပါ2-10ပါဗျကောင်းပါလေဗျာဟိုဘက်ကနှစ်ယောက်ကကောင်းပါလေဗျာကောင်းပါလေနော်ဟုတ်စ်ပါဟုတ်စ်ပါဗျာဒီမှာစားမလက်ဒီမှာစားလက်မရောက်ကောင်းတာဘာကြောက်ကောင်းတာလဲဆိုတော့မေးချင်တယ်ဟုတ်စ်ပါဟုတ်စ်ပါဗျာစစ်ဟုတ်ပါစစ်
ဟုတ်ပါဗျာတင်းဆိုအပိနေဟုတ်ကဲ့ပါပြောပြမှာနော်ကိုစွလေးကိုရေဆဘဟုတ်ပါငကြီးဆဘဟုတ်ပါဗျမကြီးစကုံမကြိုက်တော့ဘူးတဲ့ဟုတ်ပါဘယ်လိုလိုပြောလို့မရဗျာနော်ကိုငကြီးကထွနေပြက်နေလို့ပါဟုတ်7ပါဟုတ်7ပါဗျဟေးဟေး7ဟုတ်ပါ7ဟုတ်ပါဗျတော့ခဲ့ပါဟိုကလက်နော်ပါဘာလို့ကိုယ်လွယ်တော့ဗျတော့တော့7ဟုတ်ပါဗျာဘူးရအခုဂျွေဝေးပါရေးဆက်ပစ်လုံးဝေးရဗျာကောက်ဝေးပါလေဟုတ်7ပါမဟုတ်7ဟုတ်7ပါဗျာတင်းတော့ချုပ်ပေါက်တယ်ဗျာတင်းတော့ဆက်ပစ်လုံးပေါက်ပါလေ white 7ပါ white 7တင်းချမ်းမရဝိုင်းရ white 7ပါ7 point ပါမ7 point 7 point ကျွန်တော်ဘွယ်ကြည့်ကြည့်ကျွန်တော်လည်းပိုင်အတွေ့အကြုံမနေ့ကခတ်တာပါနော်တောင်လေးသိန်းစုံနဲ့မကြီးစားပြီးတလုံးပေါ့တယ်ဗျစီးဖို့ကြာပါဗျာကောင်းပါလား8 point ပါမ8 point 8 point ပါအပင်းနေဟုတ်ကဲ့ပါဘူးအပင်းနေလိုက်ချေလေးလောက်ထားပေးပါနော်ဟုတ်ပါတယ်တိုင်းတော့ကမှာကိုမျိုးကတော့ခပ်ပြီးဖိုက်တာကဘယ်များပါတယ်နော်အခုအေးထွန်းအေးထွန်းကိုမျိုးကအားပေးနေတဲ့ဆန်ကမတ်ကိုမတ်နဲ့တင်းစိုးလိုနိုင်ပါပါနော်တကြွချင်းဝမ်းသာရှင်များမင်္ဂလာနေ့လေကမှာအခုကြီးကြီးကကြီးကြီးကအဆင်ပြေအတွက်ပွဲပြီးရမှာမဟုတ်လားလေဘီးရမှာတော့ဘီးသေးလေပွိုင်းရည်လေနိုင်တယ်ဘယ်လိုပဲလေnabla na kwa tu dice que gole ko gole pi bai la pi bai la pi bai la oh mo mia gole ya ti sai le tu wo chan ti ni oh eh ok game ma bi lo oh eh ho